Okay, tell them just 2 more minutes. နောက်ထပ်2မိနစ်ပြီးလို့ရှိရင်ကျွန်တော်တို့ခဏဒီတမျက်နှာတစ်ရွက်ထဲဟိုဒီဘက်မှာရှိမယ်ဒီဘက်မှာရှိမယ်ခေါင်းစဉ်3ခုရှိတယ်ဒါပါမယ်ခေါင်းစဉ်3ခုနော် Okay, let's come back together now. ခုဒီကွာကျွန်တော်တို့ဒီကွာပြန်ဆူ If ရ you're အောင် not finished, that's okay. You can finish it later. အခုမပြီးသေးရင်လည်းနောက်ကျရင်ပြီးသွားမှာဖြစ်တယ် But what I want you to see is this, that this is a practical way that we are giving you to change your thinking. ဒီမှာပါတဲ့အချက်လက်တွေကတော့เนาะကျွန်တော်တို့ကိုပြုပြင်ပြောင်းလဲဖို့ပြုပြင်ပြောင်းလဲနိုင်ဖို့ရန်အတွက်အကူအညီပေးဖို့ပဲဖြစ်တယ် We're not leaving it up to chance. ဒီပေါ်မှာထပ်ပြီးအသက်ရှင်ဖို့မဟုတ်ဘူးအခွင့်အရေးဖြစ်တယ် We are doing it on purpose, changing our thinking, agreeing with God. ဒီကျွန်တော်တို့အတွေးတွေစိတ်တွေကိုဖျားနဲ့သူသဘောတူညီပြီးပြောင်းလဲရမှာဖြစ်တယ် And so the first step is identifying ungodly beliefs. ပထမချက်ကတော့ကျွန်တော်တို့ရဲ့ဖြစ်ခြင်းကိုသိရမယ်သဘောတူရမယ် So how many did you find? ဖျားမကြိုက်တဲ့အရာကိုယုံကြည်တယ်ဆိုပြီးတော့မှဝန်ခံရမယ် I have 8. I have 8. Yeah, I found 8 that I still believe to some degree. ဒီအချက်လက်တွေကကျွန်တော်နဲ့တိုက်ဆိုင်နေဟုတ်တယ်လို့ And some go deeper than others. You okay? Need a drink? So တချို့ကဒီချက်လက်တွေမှာတကယ်ကိုပြည့်စုံစုံပေါ့နော်အားလုံးကိုက်ညီတာလည်းဖြစ်နိုင်တယ် There we go. You okay? sorry ပါကျွန်တော်ကြောင့်လှုပ်ရှုပ်သွားတယ်နော်ရေပူတောက်မယ်ဆိုပြီးတောက်လိုက်တာရှာနေနေကြက်သွားတယ်ကျေးဇူးတော်ထပ်ဆင့်ပြီးထပ်ဆင့်ပါနော် okay ကျေးဇူးတော်ကြောင့်ဆင်ပြေပါပြီကျေးဇူးတင်တယ် Is it okay? yeah feel better Okay, good. Shall we Praise continue? God. So, we don't compare ourselves with others. If you have more or less than other people, it doesn't matter. ဆိုဒီပေါ်မှာပါတဲ့ချက်လက်ကကိုကသူများနဲ့နိုင်ရှင်ဖို့မဟုတ်သူများထက်များသည်ဖြစ်စေနည်းသည်ဖြစ်စေဒါကျွန်တော်နိုင်ရှင်ဖို့မဟုတ်ပါဘူး But what matters is that we are beginning to identify the lies of the devil. ဒါပေမဲ့ပထမဆုံးအရာကကျွန်တော်ကိုက်ညီမှုရှိတဲ့ຢာတွေအားလုံးပထမဆုံးဟုတ်ပါတယ်ဆိုပြီးဖျားရှင်မှာဝန်ခံရမယ် So what is the first thing we're going to do? ပထမဆုံးကျွန်တော်ဘာလုပ်ရမလဲဆိုရင် First, we're going to confess to God that we've believed these lies. နော်ပထမဆုံးလုပ်ရမယ့်ຢာကဒီလှည့်ဖျားမှုထဲမှာကျွန်တော်ကယုံကြည်ခဲ့မိပါတယ်ကြာရှုံးပါဆိုဖျားသခင်စီမှာနောက်သားရဝန်ချရမှာဖြစ်တယ် Second, we're going to reject them. နံပါတ်1ချက်အနေနဲ့ကျွန်တော်အဲ့ဒီຢာတွေကို
ညင်းပယ်ပြီးဆွတ်လို့ရမှာဖြစ်တယ် Then third, we're going to replace them. ပြီးတော့နံပါတ်3အနေနဲ့အဲ့ဒီနေရာမှာကျွန်တော်တို့အစားထိုးဖို့ဖြစ်တယ် The Holy Spirit will reveal to us the truth of God. တန်ရှင်တော်ဝိညာဉ်တော်ကသူ့ရဲ့တမန်တရားကိုကျွန်တော်တို့ကိုဖွင့်ပြမယ်ထင်ရှားစေမယ် And we're going to do that now. အဲ့လိုမျိုးပဲကျွန်တော်တို့လုပ်ရမှာဖြစ်တယ် So what I want you to do is I want you to pray out loud after me, and we're going to reject. We're going to first we're going to confess believing each one of our lies. ခုချိန်မှာကျွန်တော်တို့ဒီဟာအတွက်ဆူတောင်းခြင်းကိုလုပ်မှာဖြစ်တယ်ဆူတောင်းတဲ့အခါမှာပထမဆုံး confess ကျွန်တော်အပြည့်ဝင်ချမယ်ပြီးလို့ရှိရင် reject ညင်းပယ်မယ်ဆွန့်လွတ်မယ် So we're going to pray together, and we're going to pray, Lord, forgive me for believing these lies. ကျွန်တော်ဆူတောင်းတဲ့အခါမှာဘုရားသခင်ဒီဟာကိုယုံဒီလှည့်ပြောင်းမှုယုံကြည်ခဲ့တဲ့အတွက်ခွင့်လွတ်ပါ And then we're going to speak them out. ပြီးတော့ကိုယ်နဲ့ကန့်ညီတဲ့ຢာတွေကိုကိုနှုတ်ကနေရွတ်ဆိုပါ And then all together we're going to say, in Jesus' name, I reject believing these lies. ပြီးတော့နောက်ဆုံးအားလုံးတူကပြောရမှာကဒီလှည့်ပြောင်းမှုကိုညင်းပယ်ပါတယ်ဆွန့်လွတ်ပါတယ်ဆိုပြီးတော့မှ And we're going to reject each one of them. ပြီးတော့အဲ့ဒီဟာတစ်ခုချင်းစီကိုညင်းပယ်ရမှာဖြစ် Each တယ် one that we've checked off, we're going to confess and reject. ကျွန်တော်တို့အမတ်ချက်ထားတဲ့အရာတစ်ခုစီကိုဖတ်ပြီးတော့မှယေရှုနာမနဲ့ညင်းပယ်ပါတယ်ဆိုပြီးကျွန်တော်လုပ်ရမှာဖြစ်တယ် Let's stand and do that together. ကျွန်တော်တူကမတ်တက်ရက်ပြီးတော့မှလှုပ်ဆောင်ရအောင် Let's stand in the presence of God. ဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာရက်နေတယ်လို့ခံယူပြီးတော့ So I want you to pray out loud after me, and we are going to confess together. ကျွန်တော်ရှေ့ကနေဆူတောင်းတိုင်ပေးမယ်နောက်ကနေလိုက်ဆိုပေးဖို့မေတ္တာရက်ခံတယ် Let's pray together now. တူကဆူတောင်းကြပါစို့ Lord Jesus, I come before you now. သခင်ယေရှုကိုရောထံကျွန်တော်လာပြီး And I confess my sin to you. ကျွန်တော်ပြစ်တွေကိုဝင်ချတောင်းပန်ပါတယ် I confess that I have believed the lies of the devil. မန္တရဲ့လှည့်ဖြားမှုကိုယုံကြည်ခဲ့မိတဲ့အတွက်တောင်းပန်ပါတယ် I confess as sin believing these lies. ဒီမာယွန်းနဲ့အရာတွေကိုယုံကြည်ခဲ့မိတဲ့အတွက်တောင်းပန်ပါတယ် Now I want you to confess each one that you've checked off. ခုချိန်မှာကိုနဲ့အမတ်ချက်ထားတဲ့အရာတွေတစ်ခုစီ Confess it to the Lord. ဘုရားသခင်စီမှာဝင်ချတောင်းပန်မယ်အနံ့ဖို့အတွက်အချိန်ဖြစ်တယ် And as you confess it, give it to Jesus. ဝင်ချတောင်းပန်မယ်အဲ့ဒီအရာကိုသခင်ရှုလက်ထဲအနံ့ဖို့ဖြစ်တယ် Come, Holy Spirit. Shak babakita kabasanto babaka. Give it to God. ကျွန်တော်ဘုရားသခင်ကိုပေးအပ်ရအောင် And now receive the cleansing of his forgiveness. ပြီးတော့မပေးအပ်ပေးတဲ့ခါမှာဘုရားသခင်ကနေပြီးတော့ကျွန်တော်တို့တန်ရှင်းချင်းပေးတဲ့အောင်လက်ခံယူဖို့ဖြစ်တယ် Let that cleansing come upon your mind. ကျွန်တော်အတွေးတွေကိုတန်ရှင်းစင်ကြယ်စီခိုင်းပါ Thank you, Holy Spirit. တန်ရှင်းတဲ့ဝိညာဉ်တော်ဘုရားယေရှုတင်နေ And now we are going to reject these lies. ခုချိန်မှာဒီလှည့်ဖြားမှုတွေကိုညှင်းပယ်ဆွန့်လွတ်ရမယ့်အချိန်ဖြစ်တယ် We are going to kick them out of our lives. အဲ့ဒီလှည့်ညာလှည့်ဖြားမှုတွေကိုကန်ထုတ်လိုက်ဖို့ပဲဖြစ်တယ် We don't want them anymore. နောက်ထပ်ငါတို့နဲ့မဆိုင်ဘူးမရှိတော့ဘူး So I want you to pray out loud after me right now. ခုချိန်မှာကျွန်တော်နောက်လိုက်ဆိုဖို့ရန်အတွက်ပြောချင်တယ်
In Jesus' name, ယေရှုနာမ၌ I reject these lies. ဒီလိညာလှည့်ဖျားမှုတွေကိုညှင်းပယ်ပြီး I kick them out of my life. ကျွန်တော်ဘဝထဲကနေပြီးတော့မှဖယ်ထုတ်လိုက်ပြီး I push them out of my mind. ကျွန်တော်တွေးတဲ့ကနေလည်းဖယ်ထုတ်လိုက်ပြီး Now name the lies you're rejecting. ပြီးတော့အဲ့ဒီကျွန်တော်ညှင်းပယ်ရမယ့်အရာကိုနာမည်တစ်ခုချင်းစီပြောပါ Name them. အဲ့ဒီအရာကိုနာမည်တစ်ခုစီပြောပါ Stand against them. အဲ့ဒီအရာကိုတွန်းလှန်ပါ Push them away. ကျွန်တော်အဝေးစီကိုဖယ်ရှားပါတွန်းထုတ်ပါကျွန်တော်ကိုပြများကြောင်းတက်ခတ်နေတဲ့ကိုလည်းကျွန်တော်ခွင့်လွှတ်ဆက်သူများကျွန်တော်ထပ်ကိုချစ်တယ်လို့ခံစားရတဲ့ရတယ်လို့ဒီနေ့ကျွန်တော်ကရိုရှိမှာချက်ထားပါအဲ့လိုတွေးပြီးမိုင်းကတဲ့ယေရှုနာမနဲ့ဖယ်ရှားပါယေရှုနာမနဲ့ဖယ်ရှားပါကျွန်တော်တို့ဟာလေကျွန်တော်ခါလေးကျွန်တော်ဝမ်းနေဆိုတယ်ကျွန်တော်စစ်ပြက်စီတာတော့မဟုတ်ပါဘူးရှင်းအောင်ဝမ်းနေဆိုဥမာကျွန်တော်ဒီဗီဇာတော့နောက်ပြန်ပြီးတော့နိုင်ငံစစ်ပြက်ရတယ်ကိုပြီးဝမ်းနေရမှာဖြစ်တယ်ဒါကြောင့်ကိုဒီအသက်ဖယ်ရှားပေးလို့ကျေးဇူးတင်ပါတယ်ကိုကိုထိချုံနိုင်ရမယ်ကိုကိုဆောင်ထင်းရမယ်ဆိုတဲ့စိတ်လေးကိုဝင်ချက်နေတယ်ငါမြဲမကဆော်လေးရမယ်မမကကနေရမယ်ဆို Thank you, Holy Spirit. တရှင်တော်ဝိညာဉ်တော်ဖျားကျေးဇူးတင် Thank you that you are here now. God တရှင်တော်ဝိညာဉ်ဖျားဒီနေရာမှာတူပါရှိလို့ကျေးဇူးတင်တယ် Let your truth come into our hearts. ကျွန်တော်လုံးသားတဲ့ကိုရတမတရားကိုစေလွတ်ပေးပါ Cleanse our mind from the lies of the devil. ဇာရမဏေရဲ့သွေးဆောင်ခြင်းလှည့်ဖြားမှုတွေကိုဖယ်ရှားပေးတော်မူပါ We are children of truth. ကျွန်တော်တမတရားရဲ့သားသမီးတွေဖြစ်တယ် And we thank you, Lord. ကိုရောကိုကျေးဇူးတင်တယ် Amen. Amen Please be seated. ကျေးဇူးပြုထိုင်ပေးပါ Now, what I want you to do now ခုချိန်မှာကျွန်တော်မလုပ်ချင်တာလဲဆိုရင် is I just want you to take 2 of the ungodly beliefs that you checked. Just 2 of them. I want you just to take 2 of the ungodly beliefs that you checked off. ကျွန်တော်တို့ခုနအမတ်ချစ်ထားတဲ့အထက်နေအချက်နှစ်ချက်ကိုပဲယူမယ် Choose 2. နှစ်ခုရွေးချယ်ပါ And I want you to ask the Holy Spirit to speak to you the truth. အဲ့ဒီຢာပေါ်မှာတန်ရှင်တော်ဝိညာဉ်တော်ဘုရားစကားပြောဖို့ရန်အတွက်ဆုတောင်းပါ What does God say? ဘုရားသခင်ကဘာပြောလဲ And if you're able, ask Him to give you a Bible verse. တကယ်လို့နော်ကျမ်းချက်နဲ့သူကဖော်ပြဖို့ရန်အတွက်လဲဆုတောင်းပါ And what I want you to do is I want you to write the truth right beside the lie. ဆိုတော့အဲ့ဒီအချက်ရဲ့ဘေးမှာကိုရွေးချယ်ထားတဲ့အမှန်ချစ်ထားတဲ့ဘေးမှာအမှန်တရားများဆိုတဲ့ဇာတ်ကွက်ထဲမှာ Right in ထည့် the ရေးမယ် space that's provided. အဲ့ဒီမှာဘုရားပြင်ဆင်ပေးတဲ့အရာကိုကျွန်တော်တို့ရေးရမှာဖြစ်တယ် Just do that now. အခုအဲ့ဒါကိုလုပ်စီချင်တယ် Ask the Holy Spirit to come တန်ရှင်တော်ဝိညာဉ်တော်ကို and bring ဆုတောင်းပါ revelation. ဖွင့်ပြဖို့ရန်အတွက်ဆုတောင်းပါအလုံးနားလဲပါတယ်နော်နားမလဲကျေးဇူးပြုလက်ထောင်ပေးပါကျွန်တော်ထပ်ရှင်းပြပါမယ်
Okay, let's come back together now. ကိုတူတူကပြန်လဲလှုပ်ဆောင်ရအောင် Now, what we're going to do now is we're going to get into our groups of 3. ခုချိန်မှာကျွန်တော်တို့3ယောက်တစ်ဖွဲ့ဖွဲ့မယ် And everyone's going to have an opportunity to share the 2 ungodly beliefs that you chose. တော့တယောက်ချင်းစီဘုရားသခင်မကြိုက်တဲ့ယုံကြည်ချက်နှစ်ခုစီကို And then you're going to pray for one another in these areas. ပြီးတော့အဲ့ဒီဟာအတွက်ကျန်တဲ့နှစ်ယောက်ကဆုတောင်းပေးမယ် And you're going to share the truth that God revealed. ပြီးအဲ့ဒီခါမှာဘုရားကတင့်ကိုဖော်ပြတဲ့ຢာကိုပြောပြရမယ် And others in the group can help you find Bible verses that apply to that particular area of struggle. ဆိုတော့အဲ့ဒီຢာကိုဆက်ထပ်ပြီးတော့မှတိတိကျကျဖြစ်စေဖို့လို့ရန်ကျမ်းချက်လေးတွေရှာပြီးတော့မှ So we ဝင်ရ want မယ် to pray for one another. နောက်တယောက်နဲ့တယောက်ဆုတောင်းပေးမယ် We want to listen for one another. ပြီးတော့တယောက်ပြောတာတယောက်နားထောင်မယ် We want to encourage one another ပြီးတော့တယောက်နဲ့တယောက်ခွန်အားပေးကြမယ် because we want to come out of the power of lies. အဲ့ဒီခါမှာဒီလှည့်ဖျားမှုတွေထွက်လာပြီးတော့မှပို့ပြီးတော့မှကောင်းဖို့ရန်အတွက်ဖြစ်တယ် Also, this is something you need to be teaching at your churches and mission fields. ဆိုတော့ကြွေဒီဆက်ဝိုင်းလေးကိုကိုယ့်ရဲ့သာသနာကိုယ့်ရဲ့သင်းတော်မှာလည်းပြန်လဲဝင်ငှနိုင်တယ် You need to be teaching people how to identify and come out of the lies of the devil. ဆိုတော့ဒီဟာသင်ခြင်းအဖြစ်ကျွန်တော်ဒီသင်ခန်းစာအတိုင်းပဲ We need practical biblical teaching. လက်တွေ့တမတ်ကျမ်းစာအတိုင်းနဲ့သင်မယ်လက်တွေ့လည်းလှုပ်ဆောင်မယ် Good. So let's get into our groups now ဆိုတော့ခုချိန်မှာ3ယောက်တစ်ဖွဲ့ဖွဲ့မယ် and let's encourage and share with one another. ပြီးတော့တယောက်နဲ့တယောက်အားပေးပြီးတော့မှတယောက်နဲ့တယောက်ဆုတောင်းပေးမယ် We'll probably spend about a half an hour. ကျွန်တော်မိနစ်30ခန့်အချိန်ယူမှာဖြစ်တယ်3ယောက်တစ်ဖွဲ့လွတ်လွတ်လပ်လပ် Thank you, David. So that woman's going to do with Hillary this afternoon because we thought it's good to have someone else that you can have a break because you're frozen, you're getting tired. So we thought that would be good for you to have a bit of a rest from translating every session. So she might do like 3 or 4 sessions this week just to help so that you don't have the burden of always having to be prepared. Yeah, the woman who did the translation on Sunday. over there Where? Oh, yes. Yeah, she's going to do it for Hillary this afternoon. already informed I told her, yeah. And we already gave her the notes. And so she's going to do Hillary's session, and then we're going to have her do maybe three more sessions this week or so yes thank you to help you. thank you Last You've done a night- great job, last though. night I'm very late arrived Yeah. Hillary called me at the time I know. I remember. That's okay. You did a good job today, though. thank you Praise the Lord. Yeah. Yep. Yeah, 2 people.